ရန်ကုန်တိုင်းဒေသကြီးဒလားမြို့နယ်တရာချောင်းကြီးရွာမှာကျူးကျော်နေထိုင်နေကြတဲ့အင်ဂျီ65လုံးကိုသက်ဆိုင်ရာတာဝန်ရှိသူတွေကဖိတ်ရှားခိုင်းနေတယ်လို့သိရပါတယ်။အဆိုပါကျူးကျော်သူတွေဟာ2008ခုနှစ်မှာတိုက်ခတ်ခဲ့တဲ့နာဂဲမှောက်တိုင်းကြောင့်နေစရာနေရာမရှိတော့ဘဲမြေလွတ်မြေရိုင်းတွေကိုခုတ်ထင်ရှင်းလင်းပြီးနေထိုင်နေကြတာလည်းဖြစ်ပါတယ်။တောင်ဝင်ရှိသူတွေကဖယ်ရှားခိုင်းပြီးမယ်စတဲ့နေထိုင်သူတွေရဲ့အိမ်တွေဟာအိမ်နံပါတ်ကျပြီးသားတရားဝင်ဖြစ်နေတာကြောင့်ပြောင်းရွှေ့မပေးနိုင်ဘူးလို့ဆိုပါတယ်။တကယ်လို့အတိုင်းနဲ့ကြတော့ဘုကအိမ်သစ်တွေကဝင်လာတဲ့ခါကြတော့အန်တီတို့အိမ်တွေဖက်ပေးရင်တော့ဘုကအိမ်သစ်တွေကဖက်ရတယ်တဲ့။ကံကြုတ်လက်မထိုးပါတဲ့အန်တီတို့။အန်တီကမထိုးနိုင်ဘူးလို့ပြောနေမှာ။အိမ်ကအိမ်နံပါတ်လက်ရှိရတော့ကြောက်ကြမှာတော့ထိုးမပြတ်နိုင်ဘူးရှင်လို့စတဲ့နေထိုင်စဉ်ကပြဿနာတစုံတရာမရှိခဲ့ပြီးမယ်အခုအခါအဆိုပါနေရာတွေမှာအိမ်သစ်တွေထပ်မံတိုးများလာတာကြောင့်မြို့နယ်အမေရဆိုပြီးတောင်ဝင်ရှိသူတွေကလာရောက်ဖယ်ရှားခိုင်းနေတာဖြစ်ပါတယ်။တော်သူရဆိုတာမိတကျမနေတဲ့ကောင်လေးအဲ့ကျော်သူရကိုအုတ်ချုပ်ရေးမှုอ่ะပေါ့เนาะအခုအုတ်ချုပ်နေတော့အုတ်ချုပ်ရေးမှုอ่ะနေပြီးတော့ဟိုအိမ်ရကိုတိမ်ရ5000နဲ့မိ6000ရလို့ရှင်မင်း1000စာဒီလိုပေါ့เนาะဒါပေမဲ့သူတို့အဲ့လိုပြောတဲ့အချိန်တော့တို့ရောမသိတော့မသိဘူးပေါ့တော့မသိပေမဲ့အကျော်သူရတိမ်ရ5000နဲ့ပြန်ချတယ်5000နဲ့ပြန်ချတယ်ဟာကျွန်တော်5000ဆိုကျွန်တော်6000တော့ပေးပါကျွန်တော်မှလည်းအလောက်ပဲမရှိဘူးဆိုတော့သူ1000တော့သူစားတယ်ပေါ့အဲ့ဒါအိမ်နှချပေးတယ်အဲ့အိမ်နှဝင်လာပြီးတော့တို့ရောအခုအိမ်ချွေးရမယ်ထားဖြစ်တော့တာပဲဒူလေးရေအဆိုပါဖြစ်ရတွေကိုသက်ဆိုင်ရာတာဝန်ရှိသူတွေသိရှိစေဖို့စူးစမ်းလောက်ဆောင်နေတယ်လို့သိရပါတယ်ဒီနေ့သူတို့ကို5000ပေးရတယ်6000ပေးရတယ်တို့တော့လက်က9000 8000ရှိတယ်တဲကလုံးတန်ကြီးတသိန်းခွဲရှိတယ်အလုံးပေါင်းရင်တမ်းတမ်းမလူတယောက်က3သိန်းလောက်ရှိအဲ့3သိန်းလောက်နစ်နာမှုမှာသူတို့ခမင်းနှမ်းမှန်မှန်ဥစားဘူးမရှိဘူးအဲ့ဒီလူလူတွေအတွက်ကိုဦးလေးရက်တီဦးလေးရှိရနေမမရက်ပြီးဦးမားကယုံသွားတယ်စားဖာယုံသွားတယ်သူတို့ရှိမှအတနာခံတယ်တနာခံတဲ့ခါကျတော့ဦးလေးကိုဘာပြောလဲဒီကနေ့ညနေ3နာရီကြီးမှာဘုန်းတော်လက်မှတ်ထိုးလက်မှတ်ထိုးပြီးရင်အဲ့တော့တက်တက်တင်းငွေကြီးကနော်တက်တက်တင်းငွေကြီးကနော်သူတို့ဘုတ်ပွဲပြီးတော့ဒီအုတ်ချုပ်ရင်မို့သူတို့အရေးကြီးတယ်သူကြောင့်သူတွေဟာရေပိတောက်ခတဲ့ဘဝနဲ့ရောက်လာကြတာဖြစ်ပြီးနေထိုင်စားသောက်ဖို့အခက်ခဲရှိနေတာကြောင့်ဆက်လက်နေထိုင်ခွင့်ပေးဖို့အသနာခံနေကြပါတယ်တော်ကြီးကရေပိတောက်ခလာတဲ့လူတွေကမျိုးရွှေလည်းမရှိဘူးသူလေးရယ်တကယ်လို့ဖျက်ပေးပါဆိုတော့တော်ကြီးတို့ဘယ်ကိုသွားရွှေ့ပြီးဘယ်မှာပြောင်းနေကြမလဲလို့တော်ကြီးကရှာဖွေလောက်ကန်စားတာကြောင်းဝင်ရှိတာမဟုတ်ဘူးအဲကောက်ဆိုင်ဆိုတော့ကောက်ဆိုင်လည်းဆိုလည်းလည်းလောက်တယ်ပေါ့နော်အခုတနေ့လုံးမှတနေ့စားတာတချွေပေးပါဆိုတော့တော်ကြီးကျေးဇူးတော့ကနေပြီးဒုက္ခမသေးလို့ရှင်းလာလို့ဒီမှာအရှင်လက်လက်နဲ့တရားတော်မှာပုံအောင်ပြရောက်သွားပြီဟုတ်ကဲ့ကဲ့အဲ့ဒါဖြစ်တော့ဆက်လူကြီးသနာပါလို့အဆိုပါကျူးကျော်နေထိုင်နေကြတဲ့အင်ဂျီ65လုံးဟာလာမယ့်2022ခုနှစ်နိုဝင်ဘာလအတွင်းဖြတ်သိမ်းပြောင်းရွှေ့ပေးရမှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ